ကျွန်တော်တို့အဓိကခေါင်းစဉ်ကတော့၅ခုနဲ့ပဲကျွန်တော်ဆွေးနွေးနေပါလေ။ဘာကြောင့်လဲပြဿနာကြီးအားလုံးပါကဒါတွေကဟိုရေဘူးရအဖြစ်နွဲနေတာပေါ့။တစ်အချက်ကပညာရေးပညာလဲလို့ကျွန်တော်တို့ဒီပြဿနာတွေဖြစ်နေတာ။နှစ်အချက်ကကျွန်တော်တို့အရေးပါတဲ့လူအဖွဲ့အစည်းကနှစ်မျိုးကိုကျွန်တော်ဘေးဖယ်ထားတယ်။အမျိုးသမီးနဲ့လူငယ်။နော်။အဲ့တော့သူတို့ရဲ့ခန္ဓာလေးတွေပြင်ပြလာရင်လည်းပဲညဉ့်ညဉ့်ရဲ့အတွက်ကလမ်းစာတွေပေါ်လာမယ်။နောက်တစ်ခုကမတူကွဲပြားတဲ့လူနည်းစုတွေ။နောက်ပြီးတော့လူမျိုးစုအငယ်လေးတွေရောလူမျိုးစုအကြီးတွေပေါ့လေအဲလူမျိုးစုအချင်းချင်းမှာเนาะကွဲပြားမှုစီအားဆိုတာပြန်ပေါ်လာရင်စုထားတာပြည်တော်စုတွေညီအောင်ပြုတ်ပြီးပြည်တော်စုကြီးလှုပ်ထားလို့ကျွန်တော်တို့နိုင်ငံကဘာအလယ်မှာဂုံတက်နေတာ ਉਹ အဲ့ဒီစိတ်ဓာတ်ကလေးပြန်ပေါ်လာအောင်တမျိုးတည်းတစ်ခုတည်းဖြစ်အောင်ဘူလ်ဒိုဇာနဲ့ထိုးပြီးတော့เนาะဂျန်တဲ့ဟာတွေမတူတဲ့ဟာတွေအကုန်သွားကြလူမျိုးကြဘာသာကြမရှိမှတို့နိုင်ငံကြီးထွန်းတောက်မယ်ဆိုတာဒါလွဲမှားတဲ့အယူဆလေเนาะလူမျိုးပေါင်းစုံဘာသာပေါင်းစုံရှိတဲ့အတွက်ပြည်တော်စုကြီးကညင်အောင်ပြုတ်ပြီးတော့ကပအလယ်မှာလှနေတာအဲ့တော့အဲ့ဒီဟာလေးလည်းပါတယ်နောက်တစ်ခါလက်တလောကျွန်တော်တို့တွေ့ကြုံနေရရခိုင်ပြဿနာเนาะအဲ့ရခိုင်ပြဿနာမှာလည်းဘယ်လိုအဖြေရှာရမလဲဆိုတဲ့ခေါင်းစဉ်ကြီး၅ခုနဲ့ကျွန်တော်တို့ဆွေးနွေးနေတယ်အဲ့ဒါကိုပဲကျွန်တော်တို့ဆက်တက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါလိမ့်မယ်ဟုတ်အဲ့ဒါပဲကျွန်တော်တို့မလုပ်လဲဆိုရင်ဘာသာပေါင်းစုံဆိုပြီးသူများဘာသာအကြောင်းလည်းသိဖို့လိုအပ်ပါတယ်သူကိုဘာသာကိုသိဖို့လိုတယ်ခက်တာကိုဘာသာကိုမသိဘဲနဲ့ဟိုယုံကြည်မှုတစ်ခုကိုအမွေလိုရထားတယ်အမွေရထားတော့ဘာသာသနာဟိုမသိတဲ့အခါမှာဘာသာသနာနဲ့လာပြီးကျွန်တော်တို့ကိုလှုံ့ဆော့တဲ့အခါကျတော့ဘာသာကိုချစ်တဲ့အပေါ်မှာအဲ့လိုလှုံ့ဆော့ခံသွားရတယ်ကိုဘာသာသနာရဲ့အဆုံးအမဘာလဲဆိုတာသိနေရင်ဘာသာကိုတလွဲအသုံးချတဲ့လူတွေရဲ့ဘေးကကာကွယ်နိုင်မယ်ဒါကြောင့်မလို့ကျွန်တော်ကဘာသာသနာအမျိုးဘာသာသနာကာကွယ်ရေးဆိုတာလိုအပ်တယ်ဘယ်လိုလိုရလဲအမျိုးဘာသာတာသနာကိုလွဲမှားစွာเนาะပရိပက္ခအတွေ့စနစ်တန်အဖြစ်ဖောက်ခွဲဖြူဖြက်နေတဲ့အတ္တမဝါဒီတွေရဲ့ယံကကာကွယ်ဖို့လိုတယ်အဲ့တော့ကိုတရားကိုသိဖို့လိုတယ်ပြီးရင်သူများတွေတရားကိုသိဖို့လိုပါတယ်ကျေးဇူးပါခင်ဟုတ်တယ်